ဒီနေ့ကျွန်တော်တို့စမ်းပေးမှာတော့ OBS ကိုအသုံးပြုပြီးတော့ live stream လွှင့်တဲ့နည်းတွေကို sharing လုပ်ပေးမှာဖြစ်ပါတယ်။ခဏခဏကျွန်တော်ကိုလည်းမေးပါတယ် live stream ဘလို့လွှင့်တာတော့ live stream ကဘလို့လွှင့်မှအဆင်ပြေတာတော့ဆိုတာခဏခဏမေးပါတယ်။ပြီးတော့ကျွန်တော်တို့ OBS နဲ့ဘလို့ live stream လွှင့်ရတယ် OBS ကိုဘလို့အသုံးပြုရတယ်ဆိုတဲ့ဟာလေးကိုကျွန်တော်တို့ပြောပြပေးမှာဖြစ်ပါတယ်။အဲ့တော့ OBS ကိုသုံးမယ်ဟိဆိုရင်တော့အနည်းဆုံးတော့ကျွန်တော်တို့ hardware requirement အနေနဲ့ကိုယ့်ရဲ့ CPU ကအနည်းဆုံး Intel သုံးတယ်ဟိဆိုရင်တော့ Intel Core i5 တို့ကတော့ဒီမှာပြောတော့ Intel Core i5 2000 series အထက်ရှိရမယ်လို့ပြောပါတယ်။ပြီးရင်ကျွန်တော်တို့ RAM requirement ကတော့ဟိုပါပေါ့ 4GB အထက်ရှိရပါမယ်။ပြီးရင်ကျွန်တော်တို့ support ပေးတဲ့ OS ကတော့ Linux ကိုကျွန်တော်တို့ Windows ရောနောက်ထပ်ကျွန်တော် Mac OS မှာပါအလုပ်လုပ်ပါတယ်။အဲ့တော့မဖြစ်မနေဆိုရင်တော့နောက်ပြီးတော့သူက DirectX 10.1 attack ကို support လုပ်မှာကျွန်တော်တို့ကောင်းကောင်းမွန်မွန်အသုံးပြုလို့ရမှာဖြစ်ပါတယ်။ကျွန်တော်တို့ထုံးစံတိုင်းပေါ့ဗျာကျွန်တော်တို့ဒီကောင်ကိုအသုံးပြုမယ်ဟိဆိုရင်ကျွန်တော်တို့ down ပါမယ် download လုပ်ပါမယ် download လုပ်မယ်ဆိုတော့ Google ကိုသွားပြီးတော့ကျွန်တော် OBS download ပဲရွေးလိုက်ပါ OBS download လို့နှိပ်လိုက်ရင်ကျွန်တော် download OBS ကိုတွေ့ပါလိမ့်မယ်အဲ့တော့အလွယ်တကူပဲကျွန်တော်တို့ဒီမဲ့ကိုသက်ဆိုင်ရအောင်ဒေါင်းပေါ့ကျွန်တော်တို့ဒီမဲ့ download installer နဲ့နှိပ်လိုက်ပါမယ် download နှိပ်လိုက်အောင်မယ်ကျွန်တော် download လုပ်ပါမယ် step download ပေါ့ download ပြီးသွားပြီပေါ့အဲ့တော့ကျွန်တော်ဒီထည့်ရနေပြီတော့ပဲကျွန်တော်ဒါနှစ်ချက်နှိပ်လိုက်တော့မယ် open လုပ်လိုက်မယ်အဲ့တော့ကျွန်တော်တို့ install လုပ်မှာလားဆိုတော့လုပ်မယ် yes next install လုပ်ရုံပါပဲအဲ့တော့ကျွန်တော်တခါလေးဖွင့်မဟိတ်ဆိုရင်လည်း launch OBS ကိုတန်းပြီးတော့အနှိမ့်လိုက်အောင်ပဲဒီမှာတော့ကျွန်တော်မခွင့်သေးဘူးအဲ့တော့ logo ကတော့ဒီမှာကျွန်တော် OBS logo လေးဒီမှာတက်လာပါပြီအဲ့တော့ကျွန်တော် OBS Creo နဲ့ချက်နှိမ့်လိုက်ပါအဲ့တော့ကျွန်တော် auto configuration လုပ်မလားလုပ်မယ်ဟိဆိုတော့ကျွန်တော် yes လုပ်လိုက်ပါအဲ့တော့ तू ကကျွန်တော်ဟလာဒီ streaming လုပ်ဖို့အတွက် recording လုပ်ဖို့အတွက်ဒီအဆင်ပြေအောင် तू ဖောက် तू optimize လုပ်ပေးမယ်ပေါ့အဲ့တော့ကျွန်တော် next page နှိပ်ပေးလိုက်အဲ तू ကအခုကျွန်တော် base canvas ကဘယ်လောက်နဲ့လွှင့်ချင်တာတော့ကျွန်တော်တို့အလားဒီမှာတော့ 192.0.10 ဆို Full HD နဲ့လွှင့်မယ်ပေါ့အဲ့တော့အဲ့ဒါနဲ့ပဲလွှင့်မယ် next name ပဲပေါ့ပြီးရင် main service bar ကိုသုံးပါတော့ပေါ့နော်အဲ့ကျွန်တော်ဒီမှာ Facebook သုံးပါဆိုလဲသုံးပါပေါ့ဒါ Facebook သုံးမယ် string key သုံးပါလား तू က direct string key ကိုပါယူခိုင်းတာပြီးတော့မှကျွန်တော်အဲ့ဒါကိုထပ်ရှင်းပြပေးမယ်ခင်ထားပါတော့ကျွန်တော် cancel ပဲနေလိုက်အဲ့တော့ကျွန်တော်ရဲ့ base canvas ကကျွန်တော်တို့လွှင့်မယ် display size က Full HD နဲ့ကျွန်တော်တို့လွှင့်မှာဖြစ်ပါတယ်အဲ့တော့ကျွန်တော် string မလွှင့်ခင်မှာအရင်ဆုံးကျွန်တော်တို့လွှင့်ဖို့ဒီ OBS software လေးကိုနားလည်အောင်အရင်ကြည့်လိုက်အောင်ပေါ့အဲ့တော့ကျွန်တော်ဒါ OBS software ကို install လုပ်ပြီး setup လုပ်ပြီးသူ့ရဲ့မြင်ရမယ့်အနေအထားကိုရောက်ပြီးအဲ့တော့ကျွန်တော်အခုသုံးပေးမဲ့ device လေးရကြတော့ကျွန်တော် string webcam ထဲမှာအဆင်ပြေတဲ့ webcam C922 Pro ဆိုတဲ့ Logitech webcam လေးနဲ့သုံးပေးမှာဖြစ်ပါတယ်အဲ့ကောင်က auto focus လေးပါပါတယ်အဲ့တော့စာတင်တာပဲဖြစ်ဖြစ်ဈေးရောင်းတာပဲဖြစ်ဖြစ် auto focus ပါတဲ့ webcam ဈေးကလည်းတသိန်းခွဲနဲ့နှစ်သိန်းကြားထဲမှာရှိတယ်ဒါပေမဲ့ဒီကောင်နဲ့ဆိုရင်ကိုကျွန်တော် string လွှင့်တဲ့ဟာအဆင်ပြေတယ်ရုပ်တွေပိုကောင်းကျင်တယ်အတန်တွေပိုကောင်းကျင်တယ်ဟိဆိုရင်တော့ကျွန်တော်တို့အနေနဲ့မလုပ်ဖို့လိုလဲဆိုတော့ကောင်းတဲ့ပိုကောင်းတဲ့ဟလာပိုကောင်းတဲ့ camera ပိုကောင်းတဲ့ mic တွေဝင်တော့ပိုကောင်းတာပေါ့မဖြစ်မနေသုံးမယ်ဆိုတဲ့အတွက်ကတော့ပြဿနာမရှိဘူးကျွန်တော်ပြောတဲ့ဒီ C922 webcam လောက်ဆိုရင်လည်းအဆင်ပြေတယ်အဲ့တော့ကျွန်တော်တို့ကအခုထည့်မယ်ပေါ့ဗျာထည့်မယ်ဟိတော့ကျွန်တော်ဒီမှာ source တွေလည်းရှိပါတယ်ဟဲ့လားဒါကျွန်တော်မြင်အောင်ကင်ပြတာပါအဲ source တွေလည်းဟာလေးရနိုင်မလို့ဒီမှာ plus sign လေးကိုကျွန်တော်တို့ထည့်ပြီးတော့ကျွန်တော်တို့ထည့်ခြင်းနဲ့ဟာလေးထည့်လို့ရပါတယ်အဲ့တော့ကျွန်တော်တို့ပထမဆုံးအနေနဲ့တော့ကျွန်တော်တို့မဖြစ်မနေရုပ်တွေကိုရိုက်ဖို့အတွက် video capture လုပ်ရတယ်အဲ့တော့ video capture device ဆိုပြီးတစ်ချက်နေမယ်အဲသက်ဆိုင်ရကျွန်တော်ကတော့ကျွန်တော်အခုသုံးမယ် C922 Pro webcam ဆိုပြီးတော့ပဲရေးလိုက်ပါမယ်။ဒါကျွန်တော်သုံးမဲ့ webcam မို့လို့ပါအဲ့တော့ okay အဲ့တော့ okay အဲ့တော့ဒီမဲ့သူက sparkle cam မို့နော်အဲ့တော့ကျွန်တော်ဒီမဲ့ device ဆိုတာရှိပါတယ်။အဲ့ device မှာကျွန်တော်တို့သုံးမှာ spark cam မဟုတ်ပါဘူး။ C922 Pro stream webcam ကိုအသုံးပြုမှာမို့လို့ C922 Pro stream webcam ကိုကျွန်တော်တို့ရွေးပါမယ်။ရွေးပြလိုက်တာနဲ့ကျွန်တော်ပုံကျလာပါပြီ။ဟဲ့လား။ပုံကျပြီးရင်ကျွန်တော်တို့ကိုယ့်ရဲ့video site ဒီပါလေးပြင်ကျင်တာဘာညာကူဝါရှင်ဒီမဲ့ကျွန်တော်တို့ပြင်လို့ရပါတယ်လာ configure video ဆိုပြီးတော့စိတ်ကြိုက် camera ကို focus ဟလာ zoom နေလုပ်လို့ရတယ်ဟလာစိတ်ကြိုက်ကျွန်တော်တို့ပန်တီကြိုက်တာလို့ပေါ့နော်ကြိုက်တယ်လို့ကျွန်တော်တို့ဒါဝင်ပြင်တာပါမပြင်လည်းရပါတယ်ပြဿနာမရှိပါဘူးအဲ့တော့ကျွန်တော်တို့ okay နှိပ်လိုက်ပဲပေါ့နော် okay နှိပ်လိုက်မယ်ပြီးရင်ကျွန်တော်တို့ mic ထည့်ဖို့လိုတယ် mic အတန်ကြားအောင်ဆိုရင်ကျွန်တော်တို့ဒီမဲ့ capture audio only audio output mode မှာကျွန်တော်တို့ကonboard desktop audio direct sound လေးကိုကျွန်တော်တို့ရွေးဖို့လိုပါမယ်အဲ့တော့အဲ့ဒါလေးကိုကျွန်တော်တို့ရွေးခဲ့ပါမယ်ပြီးရင်ကျွန်တော်တို့ okay နှိပ်ပါ
နေပြီးရင်ကျွန်တော်တို့ဘာလုပ်မအောင်ဆိုတော့ဒီမယ်ဟလာ screen ကြီးကိုကျွန်တော်တို့အကြီးရှယ်လိုက်ပါဟလာဒီကနေအကိုက်ဖြစ်အောင်အဲ့တော့ကျွန်တော်လောက်ဆိုပြင်ပေါ့နော်ဒါတော့ကိုယ့်ဟာကိုယ်စိတ်ကြိုက်ပြင်ပေါ့ကျွန်တော်ဒါဒီမယ် okay ဒါဆိုရင်အဲကျွန်တော် full hd နဲ့ကျွန်တော်ပုံအီးမြင်ရမယ်အနေထားရပြီအတန်ပါပါပြီပြီးရင်နောက်ထပ်တစ်ခုအနေနဲ့ကျွန်တော်တို့ဘာလုပ်အောင်လို့ဆိုတော့ကျွန်တော်တို့ကlogo တွေပါထည့်ချင်တာရှိရရှိချင်တဲ့ဟဲ့ထည့်ချင်တဲ့ဟဲ့ဆိုရင်ပြဿနာမရှိဘူးခုန plus sign လေးမှာပဲတစ်ချက်နှိပ်လိုက်နှိပ်ပြီးကျွန်တော်ဒီကထည့်မှာ image ဖြစ်တဲ့အတွက်ကျွန်တော် image ကိုတစ်ချက်နှိပ်ပါမယ်အဲ့တော့ကျွန်တော်ကကျွန်တော် sign logo ထည့်မှာဖြစ်လို့ zest logo လို့ပဲကျွန်တော်ရေးလိုက်မယ်ပြီးရင် okay နှိပ်လိုက်ပါမယ်နှိပ်ပြီးရင်တော့ကျွန်တော်တို့ browse ဒီမှာ browse တွာလေးကိုနှိပ်ပြီးမယ်ကိုယ့်ရဲ့ folder ရှိရရှိကိုရွေးပေးပေါ့အဲ့တော့ကျွန်တော်ကကျွန်တော်ရဲ့ logo တစ်ခုကိုထည့်လိုက်ပါမယ်test logo ကျွန်တော်ဒါကျွန်တော်တို့ share တင်တဲ့ video တွေကိုကြည့်လို့ရအောင်ဟို blog လေးတစ်ခုလုပ်ထားပါတယ်အဲ့မှာတော့ကျွန်တော်တို့ sign in ကြော်ညာတွေမတင်ပါဘူးဟလာတင်ထားတဲ့ knowledge sharing လုပ်တဲ့ video တို့ phone video တို့ပဲရှိပါတယ် zap blog ဆိုပြီးတော့ facebook page မှာရိုက်ရှာရင်လည်းရပါတယ်ဒါကကျွန်တော်တို့ logo ထည့်လိုက်တာပြီးရင်ကျွန်တော်တို့စာတွေထိုးချင်တာဟလာကျွန်တော်တို့ဘာတွေလုပ်နေပါလဲဆိုတဲ့ဟာမျိုးစာတန်းအပြည့်လေးပြေးချင်တာတွေ့ပါတယ်အဲ့တော့လဲကျွန်တော်တို့ plus sign လေးကိုနှိပ်ပါမယ်နှိပ်ပြီးရင် test gdi မှာတစ်ချက်နှိပ်ပေးပါနှိပ်ပြီးရင်ဒါကျွန်တော်တို့ကအတော့ပြေးတာကို ticker လို့ခေါ်တာပေါ့နော် ticker ticker ပေါ့ ticker အကြောင်းညာဆိုလဲ ticker ပဲရေးလိုက်ပါ ticker 1ပေါ့နော်တစ်ခုပဲစာလို့ ticker 1ပဲထားပါတော့အဲ့တော့ကျွန်တော်တို့ဘောက်တစ်ခုထပ်ကြလာတယ်ကျွန်တော်စာရိုက်မယ်ပေါ့ဗျာအဲ့တော့စာရိုက်မယ်ဟိဆိုလဲကိုကဘာဖွန်သုံးချင်တော့ဟုတ်လားစောကြီးလားအယူနီကုတ်လားကျွန်တော်ဒီမေးစောကြီးနေပဲရေးလိုက်ပါတော့မယ်အဲ့တော့ကျွန်တော်ဒီမေး okay ပေါ့နော်အစောကြီးနဲ့ကျွန်တော်မြန်မာစာရေးကြည့်မယ်အဆင်ပြေမပြေဖုန်းဝင်မယ်ဆိုဖုန်းဝင်မယ်ဆိုအိမ်အရောက်ပူကပီးစရာမလိုပဲပူကပီးစရာမလိုပဲဇက်မှာဝယ်လို့ရပါပြီပေါ့အဲဒါကြောညာပေါ့ဗျာဆိုဝယ်လို့ရပါပြီပေါ့ဝယ်ယူနိုင်ပါပီးဝယ်နိုင်ပါပီးပီးပေါ့နော်ဒါဆိုရင်ကျွန်တော်တို့ဖုန်းဆိုင်ပါညာကဟိုမှာတော့တိတိလေးဖြစ်နေရတော့ကျွန်တော်တို့အကြီးအသေးစိတ်ကြိုက်ပြင်လို့ရပါတယ်ပြင်ပေါ့ဗျာအဲ့တော့ကျွန်တော်ကဘယ်လောက်လောက်ထားမလို့စိုက်ဒီစက်ရှင်လောက်ထားလိုက်မယ်ဗျာအာဟာထားလို့ရသေးတယ်စိုက်ကသေးသေးတယ်အဲ့တော့ဖုန်းမှာဖုန်းဆိုင်မှာစိတ်ကြိုက်82ထားဗျာအဲ့တော့ဟမ် okay သူကြောင့်ပြီးရင်ကျွန်တော်တို့ကဟိုပြေးတဲ့အချိန်မှာဟိုမဖြစ်ချင်ဘူးဆိုတော့ကျွန်တော်တို့ဘာလုပ်ရမှာတော့ဆိုတော့စိုက်စိတ်ကြိုက်လဲဟိုမှာ share ဆွဲလို့ရပါတယ်အဲ့တော့ဒီမှာကျွန်တော်တို့ဒီမှာချဲလို့ရသေးဟဲ့လားဒီလိုဆွဲလိုက်တဲ့ဟိတ်ဆိုရင်လည်းရအဲ့တော့ဒီကောင်ကိုဒီအောက်မှာထားမယ်ပေါ့ဖုံးဝင်မယ်ဆိုအိမ်ရောက်ပုတ်ခပြေးစရာမလိုပဲဇက်မှာဝယ်ယူနိုင်ပါပြီအဲ့တော့ဒီတိုင်းကယူယူစုပြင်းစရာကောင်းလေကျွန်တော်ပြေးချင်တာပြေးချင်တာဆိုတော့ဒီမှာရှိတဲ့ ticker 1ဆိုတဲ့စာလေးမှာ right click နှိပ်မယ်နှိပ်ပြီးရင် filter ဆိုတာရှိပါတယ်အဲ့ filter မှာကျွန်တော် plus sign လေးကိုထပ်နှိပ်ပါကျွန်တော်က filter ထပ်ထည့်မှာပေါ့နော် scroll ဆိုတဲ့ဟာလေးရှိပါတယ်အဲ့တော့ကျွန်တော် scroll ပြေးပါမယ်ပြီးတော့ဒီမှာကျွန်တော် horizontal speed စိတ်ကြိုက်ချိန်လို့ရပါတယ်ဟာလားစပြေးပါပြီအဲ့တော့ကျွန်တော်တို့ဇက်မှာဝင်နေဒီမှာဖုန်းဝင်မယ်ဆိုအဲ့ဒါကြီးကဆက်နေရပေါ့နော်ဒီမှာဒီကောင်ကဆက်နေရအဲ့တော့ကျွန်တော်တို့ဘာလုပ်ပေးရမလို့ဆိုတော့အဲ့ ticker မှာနည်းနည်းလေး space လေးတော့ချလိုက်ရပါတယ်အဲ့တော့ property ထဲမှာပြန်ဝင်မယ်ဒီမှာ space လေးချပေးလိုက်ပါဒါစာလေးကို scroll ပြေးပြီးတော့ပြင်တာပေါ့ဗျာเนาะအဲ့ဒါပြီးရင်ကျွန်တော်တို့နောက်ထပ်ကတော့ဒါဆိုဒါအနေတော်ရပြီပေါ့အနေတော်ရပြီကျွန်တော်တို့ဒါဆိုရင်အကျဉ်းအပြင်ကျွန်တော်တို့စာတင်တာ live ဝင်တာဆိုဒါတော့ဆိုရင်အဆင်ပြေတဲ့အနေထားမှာရောက်ပြီအဲ့တော့ကျွန်တော်တို့ live စာလွှင့်တော်မယ်ပေါ့ live စာလွှင့်တော်မယ်ဒီပုံစံတိုင်းပဲ live လွှင့်မယ်အဲ့တော့ live လွှင့်မယ်ဟိဆိုရင်ကျွန်တော်တို့ဘာလုံးမှလဲဟိဆိုရင်ကျွန်တော်တို့ setting ထဲမှာဝင်ရပါမယ် setting ထဲမှာတစ်ချက်ဝင်ရပါမယ်ဝင်ပြီးရင်ကျွန်တော်တို့ဒီမှာ string ဆိုတာလေးရှိပါတယ်အဲ့ string tag လေးမှာတစ်ချက်နှိပ်ပြီးပါကျွန်တော်တို့လွှင့်မှာက Facebook ပေါ်ကလွှင့်မှာဖြစ်တဲ့အတွက် Facebook live ကိုယူပြီးပါပြန်ယူယူရှင်းရှင်းလေးပါပဲကျွန်တော် string key နဲ့လွှင့်มาဖြစ်ပါတယ်ဘာလို့ string key နဲ့လွှင့်တာအောင်ဆိုတော့ကျွန်တော်တို့ပုံမှန်ဖုန်းထဲလေးနဲ့ခါမှာထစ်သွားတာတို့ဘာလို့ဖြစ်တယ်ပေါ့ဒီကောင်ကသူ့ရဲ့ server ကိုအသုံးပြုပြီး server ပေါ်တင်ပြီးတော့ Facebook ပေါ်ပြန်တင်ပေးတာဖြစ်တဲ့အတွက်ကြောင့် record လုပ်ပြီးတင်ပေးတာဖြစ်တဲ့အကြောင်းကျွန်တော်တို့ line အနေနဲ့လည်းပို့ပြီးတော့
ငိမ်ငိမ်ပြူးပြူးနဲ့သွားတယ်ပို့ပြီးတော့လည်းအဆင်ပြေတယ်ပေါ့အဲ့တော့ကျွန်တော်ဒီ Facebook ကနေ stringy လေးယူဖို့လုပ်တယ်ဘယ်လိုယူမှာလဲဆိုတော့ကျွန်တော် guest stringy ဆိုတဲ့ဟာလေးကိုတစ်ချက်နေလိုက်ပါသက်ဆိုင်ရာ browser နဲ့သွားပါလိမ့်မယ်အဲ့တော့ကျွန်တော်ကတော့ကျွန်တော် account ဝင်သွားတယ်ဒီကလေး account မရှိသေးဘူးဆိုရင်တော့ကိုယ့်ရဲ့အဲ့ Facebook account ကိုဒီထဲမှာဝင်ပေးပါပြီးရင် create live stream လေးကိုနှိပ်ပေးပါနေပြီးရင်တော့ကျွန်တော်တို့အနေနဲ့ဒီမှာ string key ဆိုတာလေးရှိပါတယ်။အဲ့ဒါကျွန်တော်မြင်အောင်လို့ပြလိုက်မယ်။အဲ့ string key မှာကျွန်တော်တို့ဒီ key လေးကိုယူရမှာပါ။အဲ့တော့ copy နှိပ်လိုက်အောင်ပါပဲ။ copy နှိပ်ပါမယ်။နှိပ်ပြီးရင်ကျွန်တော်တို့ကခု OBS ထဲမှာရှိတဲ့ string key နေရာမှာ paste ပြန်ချပေးလိုက်ပါ။ဒါဆိုရင် string key ရသွားပြီ။ကျွန်တော်တို့ okay နှိပ်လိုက်ရင်ရပါပြီ။ဒါဆိုရင်ကျွန်တော် string key ရပြီ။အဲ့တော့ဟိုဘက်မှာသွားပေါ်ခြင်းနဲ့ဟိဆိုရင်ကျွန်တော် stat string နှိပ်လိုက်ပြီးဟိဆိုရင်စရပြီ။အဲ့တော့ stat string နှိပ်လိုက်ပါမယ်။အဲ့တော့ကျွန်တော်နှိပ်လိုက်ပြီးဟေးဆိုရင်ကျွန်တော်ဒီမှာ start streaming ဆိုရင်ဒီဘက် box လေးမှာကျွန်တော်ရဲ့အဲ live stream ရဲ့ပုံလေးတွေကပေါ်နေပြီဒါ Facebook ပုံမှာတော့မလွင်သေးဘူးဒီ go live ကိုသွားနှိပ်မှာကျွန်တော်လွှင့်မှာပါအဲ့တော့အတန်ဘာညာကုကဆန်းခြင်းဒါလေးကိုဖွင့်ပြီးတော့ကျွန်တော်အတန်လာလားမလာလားကောင်းလားမကောင်းလားကျွန်တော်တို့ဆန်းလို့ရတယ်အဲ့ဒါခဏလေးမှဆန်းမယ်ပြီးရင်ကျွန်တော်တို့ကဒီမှာတော့ကျွန်တော်က OBS ကိုဆန်းပြီးတာဖြစ်တဲ့အတွက် OBS stream test ဆိုပြီးတော့ကျွန်တော်တို့ကဆန်းတာပါရင်ဒီမှာတော့ကျွန်တော်တို့ကတော့ပုံမှန်ဆိုရင် line မဲ့လို့ဘာလုပ်တယ်ညာလုပ်တယ်ဆိုတာကိုကျွန်တော်ဒီမှာ say something about เนาะကိုကြက်တာကိုကြိုက်ရှင်တဲ့ဟာတွေကိုကျွန်တော်တို့ရေးပေါ့เนาะ syntax ဆိုပြီးတော့ဒီမှာတော့ကျွန်တော်တို့ only meme ဖြစ်ရအောင်ပေါ့เนาะဒီမှာလွှင့်မယ်ဆို public ပေါ့ဒီမှာတော့ကျွန်တော်ကတော့ဟိုဟာစမ်းပြီးတာမို့လို့ only meme နဲ့ပဲလွှင့်လိုက်တယ်အဲ့တော့ကျွန်တော်လွှင့်မယ်ဟဲ့ဆိုရင် go like ကိုနှိပ်ပြီးလွှင့်လိုက်ရအောင်ပါပဲဒါဆိုရင် OBS ကနေပြီးတော့ကျွန်တော်တို့အလွယ်တကူလွှင့်တာပါအဲ့မှာတစ်ချက်ထည့်ပြောစရာရှိတာကျွန်တော်တို့ string နေသည်အဲဘလောက်ဟိုကောင်းတဲ့ set နဲ့ပဲလွှင့်လွှင့်ဘလောက်ကောင်းတဲ့ line နဲ့ပဲလွှင့်လွှင့်အနည်းနဲ့အများတော့ကျွန်တော်တို့အာ delay ရှိပါတယ်15 second လောက်တော့15 second နဲ့အထက်ပေါ့အနည်းဆုံး15 second နဲ့အထက် delay ကြတတ်ပါတယ်ကိုပြောပြီး15 second လောက်နေမှာကိုယ့်ရဲ့ user တွေကရမှာဖြစ်ပါတယ်အဲ့ဒါကြီးကိုခေါင်းထဲမှာဟာငါရဲ့ second မကောင်းလို့လားအဆင်မပြေလို့လားဆိုပြီးစိတ်မထားပါနဲ့တကယ်တော့လွင့်လေကျွန်တော်တို့ပြောနေရတယ်15 second တော့အနည်းဆုံး delay ရှိပါတယ်အဲ့တော့မှဒါကကျွန်တော်တို့ဒါလွင့်တာပေါ့အဲ့တော့မှကျွန်တော်တို့ကဒီလိုလွင့်နေတဲ့အနေအမှာမှကျွန်တော်တို့က move ရှိပါတယ်နောက်တစ်ခုအနေနဲ့ဒီမှာ stereo move ဆိုတာလည်းရှိပါတယ်stereo move ဆိုရင်ကျွန်တော်ဒီဘက်ညာဘက်ကဟာဒီကျွန်တော်တို့ live stream မှာမြင်နေရမယ့်ပုံဖြစ်ပြီးတော့ဒီဘယ်ဘက်ကဟာဒီကျွန်တော်တို့က live stream ကိုမပို့ခင်မှာစိတ်ကြိုက်ဒီဘက်မှာပြင်ဆင်လို့ရပါတယ်ဆိုကြပါစို့ကျွန်တော်တို့ကဒီမှာဖုန်းတစ်ခုကိုကြော်ညာနေတယ်ဖုန်းလေးကိုပြချင်တယ်ဟိဆိုရင်ကျွန်တော်ဒီမှာ plus sign လေးကိုနှိပ်ပြီးတော့ဒီမှာ image ပေါ့နော်ဖုန်းပုံလေးကိုပြချင်တာဖြစ်တဲ့အတွက်ကျွန်တော်ဒီမှာတစ်ခုထဲဆိုဖုန်းဆိုပြီးကြိုက်လိုက်တယ်ပြီးရင် okay နှိပ်ပါမယ်ပြီးရင် browse ကိုနှိပ်ပါမယ်နှိပ်ပြီးရင်ကျွန်တော်ကဖုန်းပုံတစ်ခုပြမယ်ပေါ့ဗျာဒီမှာဆိုရင် Redmi Note 9S ပြခြင်းလဲဆိုတော့ကျွန်တော် Note 9S ကိုဆိုကြပါစို့ဒီမှာ Note 9S ရှိရဲ့Note 9S လေး screen အပြည့်လောက်ဖြစ်နေရဲ့အဲ့တော့ဒါ okay ပဲနှိပ်လိုက်ပြဿနာမရှိဘူး okay ဒါကျွန်တော်ဟိုဘက်ဒီဘက်မှာဒီပုံမပေါ်တဲ့ဒီဘက် channel live stream ပေါ့ live stream မှာဘာမှမထိခိုက်ပါဘူးကျွန်တော်ဒီ site လေးတင်လဲပေါ့ဒါကျွန်တော်ဖုန်းအသေးရောက်တယ်ပေါ့နော်ဒီနေ့ဆိုရင်ဒီ PC ကြီးရောက်ထားတယ်ဒါဝယ်ခြင်းနဲ့ဟိတ်ဆိုရင်လည်းဝယ်လို့ရပါတယ်အဲ့တော့ဒီဟာလေးကိုပုံမယ်ပေါ့ဖင်ထားထားမှလို့လူချင်းမစိတ်ကြိုက်နေရဘူးဒီဘက် stream မှုနဲ့အရင်ဆုံးဒီဘက်မှာပြင်လိုက်ပါပြင်ပြီးဟိတ်ဆိုရင်ကျွန်တော်ဘာလုပ်လို့ရအောင်ဆိုတော့ကဲဟိုဘက်ကိုပို့မယ်ဟိတ်ဆိုရင်တော့ကျွန်တော်တို့transition နဲ့ voice ဆိုဒီက transition ကိုနှိပ်လိုက်ပြီး transition နှိပ်လိုက်ပြီးဆိုတော့မှကျွန်တော်ရဲ့ live stream မှာဒီပုံလေးကသွားပုံမှာဖြစ်ပါတယ်အဲ့တော့ကျွန်တော်ဒီမှာ transition ကိုတစ်ချက်နှိပ်ပြပါမယ် voice ဆိုအဲ့တော့ဟိုလိုက်မှာချက်ချင်းပေါ်မှာလာဆိုမပေါ်သေးဘူးကျွန်တော်ခုနကပြောခဲ့သလိုပဲ15 second နောက်ကျတယ်ဒီမှာမြင်ပါလိမ့်မယ်ဟောပေါ်လာပါပြီเนาะအဲ့တော့ကျွန်တော်တို့ဒီလိုမျိုးအနေငယ်တော့နောက်ကျတတ်ပါတယ်အဲ့ဒါကိုစိတ်ထဲမှာမထားပါနဲ့ပူကောင်းတဲ့အတန်ပူကောင်းတဲ့ရုပ်ထွက်လို့ခြင်းတော့ပူကောင်းတဲ့ကင်မရာပူကောင်းတဲ့မိုက်တွေဝင်တော့ပူကောင်းပါလေအဲ့တော့ဒီကျွန်တော်ပြောတဲ့ C92 Pro ကင်မရာလေးကလည်းမစိုးပါဘူး focus တွေပါ auto focus ဖြတ်တယ်ကျွန်တော်ဒီမှာတခါတည်း auto focus ဖြတ်ပြီးတယ်ဈေးရောင်းတာလုပ်ခြင်းနဲ့ပါနေဆိုလည်းမစိုးဘူးသူ့မှာပါတဲ့မိုက်ကလည်းအတန်တော့မစိုးဘူးမိုက်တွေဆိုတော့အနေထားမှာရှိပါတယ်နော်အဲ့တော့ဒါပေါ့နော်အဲ့တော့ကျွန်တော်တို့ကဘာတွေပြောင်းလဲမှုလုပ်လို့အရင်ဆုံးတော့ transition သွားမလုပ်ရင်မပေါ်ဘူးနောက်တစ်ခုအနေနဲ့ကျွန်တော်ကဘာလုပ်လို့ရအောင်ဆိုတော့ကျွန်တော်ကြော်ညာတွေဖွင့်ခြင်းတဲ့အခါမျိုးရှိတယ်ကြော်ညာတွေဖွင့်ခြင်းတဲ့ဗီဒီယိုဖွင့်ပြခြင်းတဲ့ဆိုရင်ကျွန်တော်ဒီမှာကြော်ညာဖွင့်ခြင်းဆိုတော့ထိုးလေးကားမှာကျွန်တော်ဒီမှာ plus sign လေးနှိပ်လိုက်အောင်ပါပဲ plus sign လေးကိုတစ်ချက်နှိပ်လိုက်ပြီးရင်ကျွန်တော်တို့ဒီမှာတော့ media source ပေါ့နော် media source မှာကျွန်တော်တို့အခုကျွန်တော်တို့ရပါတော့ဆိုကြပါစို့ UV sterilizer ကြော်ညာလေးဖွင့်ခြင်းတာ UV video လို့ပဲကျွန်တော်ယူလိုက်ပါမယ်စာလေးကတော့ကိုမှတ်မိအောင်ရေးပါတော့ရေးမှကျွန်တော်အဆင်ပြေမှာအဲ့တော့ပြီးရင်ကျွန်တော် browse လုပ်မယ်ပေါ့
တော့ကျွန်တော်တို့ video file တစ်ခုပေါ့နော်ကိုယ်ဆိုင်ကြော်ညာရှင်းလဲကိုယ်ဆိုင်ကြော်ညာဖွင့်ခြင်းလဲဆိုလဲရတယ်အဲ့တော့ကျွန်တော်ဒီမှာ UV video ပေါ့ UV video okay ပေါ့တကယ်လို့နောက်နှစ်ခုဖွင့်နောက်တစ်ခုဖွင့်ခြင်းလဲဆိုလဲကျွန်တော်တို့ကဒီမှာအဲနောက်ထပ် media ဆိုပြီးရင်ဒီဟာဒါ Z intro ပေါ့နော်ကျွန်တော် intro ထည့်ခြင်းလဲဆိုလဲ intro okay ပြီးကျွန်တော် browse နှိပ်ပါမယ်နေပြီးရင်ကျွန်တော်တို့ intro video လေးဒီမှာထည့်လိုက်မယ်ပေါ့ထည့်ပြီးရင်ရပြီအဲ့တော့ဓာတ်တွေလုံနေတာကျွန်တော်တို့ဟိုဘက်မှာသွားပြီးတော့ထိခိုက်လာဆိုတော့ live stream မှာဘာမှမထိခိုက်ဘူးကျွန်တော်အဲ့တော့ဒီတစ်ခါကျွန်တော်က intro video လေးဖွင့်ခြင်းနေဆိုကြပါစို့ကျွန်တော်ဒီမဲ့အကောင်လေးကိုပိတ်လိုက်လာ like ကတော့သူကလည်းသူပုံမှန်တိုင်းပဲသွားနေမှာပါအဲ့တော့ကျွန်တော်ဒီမဲ့ intro video လေးကိုဖွင့်ခြင်းတာအဲ့တော့ဒီ intro video လေးကိုဝင်မယ်ဟဲ့ဆိုတော့အဲဒီ UV မဝင်သေးဘူးပေါ့နော် intro video လေးဝင်မယ်ဆိုတော့ intro video ရဲ့ဒီမျက်လုံးလေးကိုဖွင့်ထားလိုက်ပြန်ပြီးတော့ကျွန်တော်ဟိုဘက်ကို transition နဲ့ပို့လိုက်ပါမယ်ဟလာအဲ့တော့ intro video ဝင်သွားပါပြီဟလာအဲ့တော့အပြီးသွားရင်ကျွန်တော်က UV ကြော်ညာလေးလဲထိုးခြင်းနဲ့ထိုးခြင်းနဲ့ဆိုတော့ UV ကြော်ညာလေးကိုကျွန်တော်တို့ထိုးခြင်းတော့ UV ကြော်ညာမျက်လုံးလေးဖွင့်ပြီး transition ဝင်လိုက်ပါဒါဆိုရင်ကျွန်တော်တို့ UV ကြော်ညာလေးဝင်သွားပြီပေါ့အဲတကယ်လို့ကျွန်တော်တို့အဲ့မဲ့ layer တွေရှိရပေါ့ဆိုလိုတာကျွန်တော်တို့ ticker တွေ logo တွေပေါ်ခြင်းနဲ့ဟဲ့ဆိုတော့ ticker တွေ logo တွေကိုသူတို့ရဲ့အပေါ်မှာထားဖို့လိုပါတယ်အမျက်လုံးလေးဖွင့်လိုက်ရင်ကျွန်တော်ဒီမှာ ticker လေးပြီးနေပါမယ်အဲ logo လေးထုံလေးလောက်ပါပဲသူတို့ရဲ့အပေါ်မှာထားဖို့လိုပါတယ်အဲ့တော့ကျွန်တော်တို့က logo တွေကတော့ထိပ်ဆုံးမှာထားဖို့အမျက်လုံးလေးဖွင့်လိုက်ဒီမှာ line လွင်းတဲ့နေရာမှာပေါ်ခြင်းเนาะ transition လေးနှိပ်လိုက်ပါအဲ့ဒါဆိုရင် line လွင်းတဲ့အတန်လေးကြာမယ်ဒီလို video လေးလည်းသွားနေမယ်စာရင်းနေလည်းထိုးနေမှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ဒါဆိုရင်ဒီမှာဒါ line လွင်းတဲ့ script အနေထားကိုမြင်ရမှာဖြစ်ပါတယ်အဲ့တော့ဒါလောက်ဆိုရင်ကျွန်တော်တို့ OBS ကနေပြီးတော့ live လွှင့်တာကိုတည်ပြီးထင်ပါတယ်အဲ့တော့မှကျွန်တော်တို့ကဗီဒီယိုကြော်ကြာဝင်နေတော့ဦးကျွန်တော်တို့ကင်မရာပြန်ဝင်နေတယ်ဆိုရင်ကင်မရာမျက်လုံးလေးဖွင့်လိုက်ပါအဲကင်မရာမျက်လုံးဖွင့်မယ်ပြီးရင်သူ့ရဲ့မျက်လုံးလေးပိတ်လိုက်ပေါ့နော်ကျွန်တော်တို့ဒီဒါဆိုဒီမဲ့သူ့ကောင်ပိတ်လိုက်ရင်ကျွန်တော်အဲ့တော့ကျွန်တော်transition နဲ့ဝင်လိုက်ပါဒါဆိုရင်ကျွန်တော်တို့ပုံမှန်တိုင်းဒါကတော့ကျွန်တော်တို့ UV sterilizer ဖြစ်ပါတယ်ဟလာကိုယ့်ရဲ့ဖုန်းတွေကိုဟလာပိုတာဖို့တုံးနေလို့ဘာညာကွာဒါကြော်ညာလို့ရတာပေါ့ဒါအခါတော့ကျွန်တော်တို့အဲ့ဒီဟွာရဲ့ဟွာပေါ့အမှန်တော့ကျွန်တော်တို့အပေါ်မှာအဲ့ဒီဟွာကြီးရှိရဲ့ဟိဆိုပြဿနာမရှိဘူး transition ထပ်နေလိုက်တဲ့ဟိဆိုရင်ဒီကောင်ကြီးကထက်လာမှာပဲဒါကတော့ကျွန်တော်ကဟိုမြင်သာအောင်လို့ရှင်းပြတာဖြစ်ပါတယ်ဆိုကြပါစို့ဒီမှာကျွန်တော် Z intro ကြီးကမျက်လုံးကြီးဖွင့်ထားတယ်ဆို transition နှိပ်လိုက်ရင်ကျွန်တော်တို့အပေါ်တက်တဲ့မှာအဲ့ကြော်ညာကြီးကလာမှာပဲဩသူပြီးသွားပြီဟိဆိုတော့မှအာကျွန်တော်တို့တခုပြန်ပြမှာပေါ့ဒီကောင်ရက်သွားပြီဟိဆိုတော့ကျွန်တော်ကင်မရာပေါ်လာလိုက်မယ်ပေါ့နော်ဒါပဲအဲ့လိုလဲရတာပဲအာကျွန်တော်အဲ့ဒါကတော့နော်ဒီဘက်စင်းနေပါကြီးကတော့ထပ်ပြီးတော့လိုအပ်မယ်ဆိုရင်တော့လေ့လာပေါ့ဗျာဒါကတော့ကျွန်တော်တို့ပုံမှန်ဈေးရောင်းနဲ့ဝယ်တယ်ဟိဆိုရင်ဒီ OBS ကိုတုံးပြီးတော့ပဲအလွယ်တကူ live လို့ရတဲ့အနည်းလေးကိုပြောပြပေးတာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့string ကိုရက်မယ်ဟိဆိုရင်တော့ထုံးစံတိုင်းand live video မှာနှိပ်လဲရတယ် OBS ကနေပြီးတော့ပဲ stop streaming နှိပ်လိုက်ရင်လည်းရပါတယ်ဒီမှာကျွန်တော် stop streaming နှိပ်လိုက်ပါမယ်ဒါဆိုရင်ကျွန်တော်တို့ဒီဘက်က live stream မှာလည်းကျွန်တော်တို့ပြီးသွားပြီဖြစ်ပါတယ်အဲ့ပို့ပြန်ကြည့်ခြင်းနဲ့ဆိုရင်တော့ view post ကိုနှိပ်ပြီးတော့ကျွန်တော်တို့ post ကိုပြန်ပြီးတော့ကြည့်လို့ရမှာဖြစ်ပါတယ်ဒါတော့ဆိုရင်တော့ကျွန်တော်တို့ OBS ကိုသုံးတဲ့အကျန်းပေါ့နော်အခြေခံဘယ်လိုသုံးရလဲဆိုတော့ဒီမဲ့လို့မျောလင်းပါတယ်စမ်းကြည့်ပါတကယ်လို့များသိချင်တာမရတာရှင်ကျွန်တော်ပြန်မြင်ပေးပါအားလုံးကျေးဇူးအများကြီးတင်ပါတယ်ဖိုင်ဖိုင်ပါ